ตรีเซนเนี่ยมาสัวตรีเซนนายอุนอ่ะลูอินเซตดีเราไม่เปล่าบ่เนาะลูปูปูดิลูมีปิ้งกูรู้บ่าลูลูเราไม่เปล่าดําแม้ตรีเซนนายโหลูฉิดตัดเดมวยดิบ่าเลยสุแล้วฉิดเดลูมีอะกองเราฉิดตัดเดดําแม้มวยผิดตาก็ชูเกอร์ไกลเตอร์บ่เนาะอะลีเป็นมวยผิดเดอะซะคุยมวยพูสนซาเลยยางกงมาส่วนคุยอ่ะจ้อเลยกูอเปลี่ยนตัวลูษิญตู่กะยูไซแม้ลูไม่ชี้หาจ้ออะมวยผิดญาม่ามวยผิดเดหาซะกูเนี่ยตะบ่าเลยลูอเปลี่ยนตัวเบยตอตอขอวาลูยามแม้อะกองมูเป็นมวยผิดเดหอตะกาวเม้ขอลายปอเนาะไอ้มาอะกงลงขอลาลูษิญมะนายมาซุโลไอ้มาเอ่อมวยท้ายหาญ้าบิญ้าบิเม้ดิมะนายเนาะมาซุโลไอ้โหลเมียวปอกลาได้อะกองลีซุปีไล่ตาเมียวชีอะผู่หยองลีปอเนาะไอ้ห่ากองลีเนี่ยมีคูลีญ้าอะผู่หยองลีโหเอ่อโลฉันโลซุปิ๊ดเวทาผู่ลีอะคูนอกบายมาเปลี่ยนไปเจอมวยได้อะกองตาเอ้ดิอะกองลีดิโหลีญีมาซะมวยอ่ะซุยิง2019มาเนาะဒါပေမဲ့သူတို့တည်ရ2015 16လောက်ကလေးကတည်ရဒါပေမဲ့မြန်မာနိုင်ငံမှာဘယ်မှာဝယ်လို့ရမှန်းလဲမသိဘူးအဲ့ခါကျတော့ပြီးတော့ဈေးကလည်းကောင်ကသေးပြီမဲ့ဈေးမြင့်တဲ့ထဲပါရယ်ပေါ့နော်ပြောရမယ်ဆိုတော့ဟမ်စတာတို့ပါရယ်လို့မျိုးနည်းနည်းလေးစိုက်တိုင်းမှာရရလဲမဟုတ်ဘူးဆိုတော့လေအဲ့ဒါရှာတာပေါ့စသဖြင့်ရှာဟဲ့ဘယ်နာဝယ်ရမလဲမသိဘူးဆိုရှာလိုက်တာနှစ်နှစ်ကြာပါတယ်2019ရောက်တော့ရန်ကုန်မှာမတက်တယောက်တည်းလာနေရအဲ့တယောက်တည်းဆိုရင်တော့အဆင်မပြေဘူးပေါ့နော်တခုခုအဲ့လိုမျိုးဘလိုပဲဖြစ်ဖြစ်အဲ့လိုတယောက်တည်းစိတ်ထဲမကြတဲ့အချိန်ကြီးအဲ့လိုဟိုဟာတယောက်တည်း lonely ဖြစ်နေတဲ့အချိန်မျိုးဆိုလို့ရှိရင်ဒီလိုအကောင်လေးရှိရတာနည်းနည်း stress ရော့ရယ်လေအခါကျဝယ်မွေးမဲ့ကွာလို့ဘလောက်ပဲဖြစ်ဖြစ်ဆိုပြီးတော့တကောင်စမွေးရအဲ့မှာအဲ့လိုမျိုးမွေးဖြစ်သွားဂယူးဆိုင်ရတာတော့များတယ်ဘာလို့ဆိုတော့တို့ကလေဟိုခွေးတကောင်နီးနီးပဲပြီးတော့တို့အဲ့လိုစိတ်ထဲကြတတ်တာမျိုးတွေဘာကြီးလဲရှိရဲဆိုတော့လေအဲ့လိုအများတိုင်းတစ်ချိန်အချိန်ပြည့်မဟုတ်လို့ရှိရင်တော့ဘောတို့နဲ့အဲ့လိုကစားတဲ့ကစားပေးရဲ့အချိန်လေးတို့အေးဟုတ်ပြီဝင်နေကစားပေးရဲ့အချိန်လေးတို့အစာကျွေးရဲ့အချိန်လို့ဆိုပုံမှန်ပေါ့နော်တို့ snack လေးကျွေးရတော့ဘာလို့အစာအတော့ကအစာအဲ့လိုဂယူးဆိုင်ဖြစ်တယ်ဟုတ်ဟိုဟာပိုးလေးပေါ့နော်ဝါပိုးတို့ဘာလို့တချို့ကတော့အရှင်နေကျွေးရဲ့ဝါပိုးညီမကျော်ဝါပိုးအရင်အဲ့လိုအရှင်နေလည်းမကျွေးရဘူးပြီးတော့စီကြော်ထားတဲ့ဟာရဲ့ခါကျတော့လည်းစီပါတော့လေအမွေးမလှတော့မှာဆိုလို့ဆိုပြီးတော့မကျွေးပဲနဲ့ကြက်သားကြက်သားပြုတ်တာတို့အဲပြီးတော့နော်ပဇွန်ပြုတ်တော့အဲ့လိုမျိုးလေးပြီးတော့အဲ့လိုအတီးရွက်လေးပေါ့နော်အဲ့လိုတီးနှံလေးအကုန်ကျွေးနှုတ်တွေတိုက်ရရင်နှုတ်ဆိုလို့ရှိရင်စိတ်နှုတ်ပေါ့နော်သူတို့အတွက်တီးနှံလာတဲ့စိတ်နှုတ်မောင်းအထုပ်လေးရှိရအဲ့လေးဖြောပြီးမှအချိန်မှမနက်ဆိုလို့ရှိရင်တိုက်သူတို့ကကြော်လေးစိတ်ထဲကြားတဲ့အချိန်ဆိုရင်လူတွေဆိုရင်ဥပမာမင်းတက်လို့ဆိုစိတ်ထဲကြားအိတ်နေလိုက်တာတို့သိရမလားတခုခုဟိုအာယုံလွှဲလိုက်တာလို့ရှိရသူတို့ကကြော်အဲ့လိုမဟုတ်ဘူးဟိုစိတ်ထဲကြားပြီးတော့အဲ့လိုသူတို့စိတ်တွေညစ်နေပြီးရှုပ်နေပြီးဆိုတော့သူတို့လက်သေးကိုသူကိုက်ပြီးတော့ခွာတာတို့အဲ့လိုမျိုးကိုကိုကိုနာအောင်ပေါ့နော်ကိုကိုကိုအထက်လောက်တာပေါ့အဲ့လိုအမီးတွေကိုက်ဖြတ်တာတို့ပါတို့အဲ့လိုမျိုးတွေဖြစ်တတ်တယ်တချို့အကောင်တွေဆိုတော့အဲ့လိုမျိုးအမီးကိုက်ဖြတ်လိုက်တဲ့အဆင့်တွေပေါ့နော်ကိုကိုကိုစူးစိုက်လောက်လိုက်တဲ့မျိုးတွေအမျိုးတွေလည်းရှိရဲ့အဲ့ခါကျတော့တစ်ချိန်လုံးကြည့်နေရပါငြိမ်နေပြီဆိုလို့ရှိရင်ဘာလို့ငြိမ်နေရလဲအဲ့လိုမျိုးပေါ့အဲဒီတူခါကျတော့သူကတော့အနီးကပ်ပေါ့နော်လုံးဝအနီးကပ်ဟိုကျန်တဲ့အကောင်လေးတွေကျတော့လည်းအနီးကပ်ပဲဒါပေမဲ့ကျန်တဲ့အကောင်ကျတော့ဟိုလောက်အေးလေးနဲ့ထားဆိုတော့လောက်အေးလည်းမတော်ကြည့်သူတို့ငြိမ်လားအစားစားလားပေါ့အဲ့လိုမျိုးအစားဆိုလို့ရှိရင်လည်းသူများရေးဆိုလို့ရှိရင်အဲ့လိုဂယုမဆိုင်မိရဲ့ဟာမျိုးတွေရှိရပေါ့နော်တချို့အကောင်တွေတေးရယ်ဆိုတာဘာလို့တေးအောင်ဆိုတော့အဲ့လိုမျိုးအစားခွက်ကိုမလဲပေးတာတို့နှစ်ရက်သုံးရက်ထားပြီးတော့လေအစား၆ကလေးတွေရောအဲ့လိုထားမိတာတို့ပါဆိုမကောင်းအဲ့သူတို့အတွက်အဲ့ဆိုမြတ်ဆိုရင်မနက်အိပ်ရာထားလို့ရှင်ညနာမသိရသေးဘူးအဲ့ရဲ့သူတို့ရဲ့အစာခွက်ကိုကြံနေလို့ရှင်အစာဘလောက်ပဲကြံကြံသွန်လိုက်တယ်ပြီးအစ်စ်အဲ့လိုမျိုးပြန်လဲအဲ့လိုမျိုးပေါ့အဲ့လိုလေးတွေအစာဂရုစားရတယ်ဟုတ်အဲ့ဒါလည်း Facebook ပဲ Facebook မှာသူများတွေကဘန်ကောက်တို့ဘာလို့တရုတ်ပြည်တို့မှာဆိုအရန်ခက်စားအဲ့အချိန်လေးအကောင်လေးကိုကင်ပြီးတော့ပြစ်လိုက်တယ်ပြီးရကိုနာကိုပြန်ပြီးတက်လာတယ်အဲ့ဒါလေးကိုအရန်ချက်တာဟဲ့ပြီးတော့သူတို့ကဒီလိုမျိုးဒီ byte ဒီလိုလက်နဲ့ခြေထောက်နဲ့ဆက်တဲ့အနားမှာအရေပြားအကြီးပါအဲ့ဒါအရေပြားတောင်ပန်လိုမျိုးဖြန့်လို့ရတယ်အဲ့လိုဆိုတော့ဟဲ့ပြန်လဲပြန်တယ်ပေါ့နော်အကောင်လေးကခုံချတဲ့ချိန်ဆိုလေဟုန်စီးရကားပြီးတော့ဆိုတော့ဟဲ့ပြန်လဲပြန်တတ်တယ်ပေါ့မွေးချင်တယ်ပေါ့နော်ဒါပေမဲ့လိုက်ရှာရန်ကုန်မှာရောမရှိဘူးအဲ့တော့မရှိဘူးမရှိဘူးပြီးတော့ရှိတဲ့ချိန်ပေါ့နော်2016လောက်ရောက်တော့ရန်ကုန်ရောက်လာပြီထင်တယ်အဲ့အချိန်မှာမတက်ကသွားမေးလိုက်တာမေးလိုက်တဲ့ခါကျတော့ဈေးကအရန်ကြီးရောလေအဲ့အချိန်ဆိုကလေးပဲရှိသေးတယ်အဲ့တော့အဲ့လိုမျိုးတင်းနဲ့ချီရဲ့ကနန်းဆိုကိုကိုကိုဝယ်ဖို့မဖြစ်နိုင်အိမ်ကိုပြောရအောင်လေအမေကအဲ့လိုမျိုးပေးမမွေးမှဆိုတော့ဘာလို့ဆိုတော့မိသားအရင်ကလေးအဲ့လိုတနာတက်တယ်အကောင်လေးဆိုလမ်းမှာတွေးလို့ရှင်လဲခွေးလေးကတနာစရာလေးဆိုကောက်ခေါ်လာအင်းကအဲ့လိုမျိုးဆိုအမေကအဲ့လိုလေးဆိုတိတ်ပြီးတော့အကောင်လေးဆိုညလုံးလာပြန်ပြီလားအဲ့လိုမျိုးဖြစ်တော့အဲ့ကလေးကမမွေးဖြစ်တာရန်ကုန်ရောက်မှပဲအဲ့လိုစိတ်ဆုံးဖြတ်ပြီးတော့ပတ်စံစုပြီးတော့မွေးမဲ့ကွာဆိုမွေးလိုက်တာဒီအကောင်လေးဆိုတန်ရောစင်ပေါ့နော်အဲ့တော့မိသားတယောက်တည်းရှိရဲ့အချိန်လဲမိသားနာရှိရဒီအကောင်လေးကြီးပဲရှိရတယ်အဲ့ခါကျတော့တန်ရောစင်ဆိုတော့သူတို့နေမကောင်းပြီဆိုလို့ရှင်
ซีแทนตัวเปล่าเลยไม่อยากให้บาลูลูบากันมันตื้อไทยงูเนี่ยอะไรอย่างพ่อมาลูเดือดรูทั้งชีวิตงูเนี่ยอะไรแบบตีลูกเห็นเนาะมันเยอะแบบอะไรอย่างทำให้ตัวอัตตาชีแต่สังงานเนี่ยสักเช้าเนี่ยเราชีคุยได้กับนี่มีชีดิแทดว่ามาจีดอกดิแทดตอนแน่ๆเลยว่าเราไปนะอะไรอยู่ดิแทดกางแน่ๆเลยทว่าเราไปใช่ไหมทำให้คนมีเช่นในใบเราอยู่แล้วมาจีดอกบาลูสอตัวเช่นมีอะไรมั่วตัวมีหน่วยอะว่าตาใบกางจงหน่วยตัวดีเลยชูกะไกลเดาอามาหรือมาสุไปมาไอ้แกตีไปอะไรคลีเล่มวยเบียไอ้แกเทมาเลยทายไอ้แกเทมาเป็นโน้ตไตเดออะไรมั้งกาวนี่ตรีสันนี่ชิดเดอสุรากระยาเรากาวเนี่ยบ่เนาะกาวนี่ทำไมอะไรเอทเฮียนี่พี่อามาสุดีเลยชูกะไกลเดาเลเวลเลยสิเอ๋ป่ะชูกะไกลเดาเลเวลเลยสุดเลยแต่โชคดีมันมวยพูดได้บ่เนาะมันมวยพูดเนี่ยมวยพูดเซนซ่าทายสุดเลยเลยมวยจีบ้าเลยแล้วสุดตัวยังเออไปชาเทรนลุชเองตะเคียนเลยตีเออะไรมั้งคุยด้วยกันเอาทีมแม่เนี่ยเลยเก่าเนี่ยส่วนเลยเราเทรนก็เทรนเทรนเราอยากเลยเก่ามือสองมือสิใช่ไหม